ဒီကာလအတွင်းဖြတ်တန်းရမယ့်အချိန်တွေမှာသတိဆိုတာကိုအမြဲကန့်ထားဖို့လုပ်ငန်းခွင်အတွင်းမှာအတင်းအဆောင်အမှားယွင်းလူတွေများနေတတ်ပါတယ်အလုံနေရအပြောင်းလဲတွေအလုံနိုင်ရတာမျိုးတွေလည်းဖြစ်ရတတ်ပါတယ်စစ်ပွဲရေးအတွက်ကိုတယောက်တည်းမနိုင်လို့အများရှယ်ယာခေါ်တာမျိုးစက်တူလောက်တာမျိုးတွေကပို့ပြီးတော့ဆူသွားတတ်ပါတယ်ဆွေမျိုးသားချင်းနေထဲကကူညီမဲ့သူတွေလည်းပေါ်လာတတ်တယ်လေလိုင်းတွေကနေပြီးတ
ကျွန်တော်တို့ရဲ့ကိစ္စကတော့အနေငယ်ရှိနေပါတယ်ငန်းလုံးနဲ့အစာတောက်တွေနဲ့ဝမ်းပြစာတွေကိုအထူးရှောင်ကြဉ်လိုက်ပါရွှေဝေခရီးကိစ္စတွေမှာတော့အခက်အခဲတွေများနေတတ်ပါတယ်အလူနဲ့ဆိုင်တဲ့ခရီးတွေလည်းရရှိရတတ်ပါတယ်ပညာရေးကိစ္စတွေမှာကတော့ထင်တိုင်းမပေါက်ဖြစ်ရတတ်တဲ့စိတ်ကူးထားသလိုပညာရေးမှာပုံဖော်လို့မရနိုင်သေးပါဘူး အရှိရေးမှာကတော့အနေဝင်းနေတဲ့သူတွေအဆင်ပြေကြပေမယ့်အနေနီးနေတဲ့သူတွေကတော့ခဏခဏစကားများရတတ်ပါတယ်အိမ်နောက်ရေးတာယာပြေလည်တာများမဲ့ကာလပဲဖြစ်ပါတယ်အချိုးပေးကနန်းတို့ကတော့တင့်ငါလျှောက်ပဲဖြစ်ပါတယ်အထူးဟောချင်တာကတော့အနေငယ်အခက်အခဲလေးတွေကြုံရမယ်ရေရီယာပေါက်စီသုံးလုံးဖျားမှာကပ်ပေးပါ တနင်္လာသားသမီးများစီးပွားရေးကိစ္စများများလူတို့ပေါင်းစုတလို့ပဲတနင်္လာသားသမီးတွေအတွက်အလုံများကိစ္စများမဲ့ကာလပဲဖြစ်ပါတယ်ပတ်စံရမဲ့အလုံရောမရတဲ့အကျိုးဆောင်အလုပ်တွေရောရောပြီးတော့လုပ်နေရတတ်ပါတယ်ဒီကာလအတွင်းမှာကျန်းမာရေးမကောင်းတဲ့သူတွေကိုပြုစုစောင့်ရှောက်ရတတ်ပါတယ်စံသူငွေကြေးကိစ္စတွေကိုတော့ရှောင်ကျဉ်သိမ့်တဲ့အချိန်မှာပဲဒီကာလအတွင်းမှာအထိုင်ရှားမဲ့ကိစ္စတွေစိုင်းသိပ်ဖွင့်တာတွ
Bare, Lemdu Durisigani Pisi, Mimigo Tapata Janida Durigani Pisi, a Gunirule Yala Tabare, Aloma, Mapiore Duri Adra, Canada, Dicambo Lu Abare, Lotte Shayle, a Semipina and Debabu, Jamaigaro, a two Munyan Bime, a near time Poyo Laitane, Yoga Villa de Galababe, Pinya Shanida Duri, Pinyae Adra, Seishanta Pioshia Bale me. အရှိရေးအရှိရေးပြည်လဲမှုတွေများလာနိုင်တယ်လို့အရှိကြောင့်ပဲစီးပွားရေးတစ်ဖက်တလမ်းမှာလဲအကျိုးရှိလာနိုင်ပါတယ်အိမ်နောက်ရေးမှာကတော့အလုံးနှစ်ပတ်သက်ပြီးတော့အိမ်နောက်ဘက်နဲ့စကားများတပါတယ်အကျိုးပေးကဏ္ဍတို့ကတော့6963ပဲဖြစ်ပါတယ်အထူးဟောချင်တာကတော့စိတ်ပင်ပန်စရာလေးတွေအနည်းငယ်ရှိနေပါတယ်ရှယ်ရီယာတစ်တော်တီဖျားမှာကလူပေးပါ အင်္ဂါတာသမီးများစီးပွားရေးဒီကာလအတွင်းမှာအဖက်ဖက်ကနေပြီးတော့ကံကောင်းမှုတွေဝင်လာတတ်ပါတယ်စိတ်ရှမ်းတာဆရာကိစ္စတွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်ငွေကြေးရစရာရှိတာတွေလည်းရလာတတ်တယ်ငွေရှာနေတဲ့သူတွေလည်းငွေကြေးရပေါက်ရလမ်းကောင်းတွေလည်းကြုံရတတ်ပါတယ်စိတ်ထဲမကျေနပ်စရာအစာအခဲလေးတွေလည်းပြေပြောက်ပါလိမ့်မယ်ခရီးတို့လေးတွေနေချင်းပြန်ခရီးလေးတွေလည်းကြုံရတတ်ပါတယ်တတိထားစရာကိစ္
ဖြစ်ပါတယ်ရှုတူနယ်လူကြီးတွေကိုအကြောင်းပြပြီးတော့စကားများအတက်တဲ့အိနောက်ရင်မှာကတော့အရာရာအသုံးမချဘူးလို့အိနောက်ဘက်ကိုထင်နေမိတတ်တဲ့အကျိုးပေးကဏ္ဍတွေကတော့တိခွန်သုံးပဲဖြစ်ပါတယ်အထူးဟောချင်တာကတော့ကံမြင့်မှမှုတွေရှိနေပါတယ်ရရိယာအုံနှုတ်ခောက်ဆွဲဖျားမှာကလူပေးပါ ဘုဒ္ဓဘူတာသမီးများစီးပွားရေးစိတ်လက်ရှမ်းသာစွာနဲ့ပြတ်တက်ရမယ်ကာလပဲဖြစ်ပါတယ်မိမိအထိုင်ချခြင်းနဲ့အလုပ်တွေစီးပွားရေးတွေစတင်လို့ကောင်းပါတယ်ငွေကြေးရှာဖွေရလွယ်တာရှေ့ရငားရလွယ်တာရစရာရှိတာတွေပြန်ရတာမျိုးလဲကြုံရတတ်ပါတယ်ဒီတစ်ပတ်ထဲမှာအိမ်ပူနေတာတွေအိမ်တွေရေးအဆင်မပြေလာတာတွေရှိရင်ညှိနှိုင်းဆောင်ရွက်လို့အဆင်ပြေသွားပါလိမ့်မယ်ငွေရှာလွယ်ပေမယ့်အသုံးအဆွဲအ
ပါတယ်ကျက်တည်မင်္ဂလာနဲ့ပြည့်စုံတဲ့ဘာသာရေးကိုယ်ခွင့်ရာဖြစ်စီတွေလည်းဝင်လာရင်ကံအလွန်ကောင်းတတ်ပါတယ်စီးပွားရေးကိစ္စတွေမှာတော့ဆရာသမားတွေနဲ့ဆက်ပြီးတော့လုပ်တဲ့အလုပ်တွေမှာအစီအမပြေဖြစ်ရတတ်ပါတယ်ကျမကြီးမှာကတော့အညာမရှိသလောက်နေပါတယ်လက်ရှိကျမကြီးအားနည်းနေတဲ့သူတွေတော့စေကောင်းတွေ့ပြီးတော့နှစ်လံပြန်ထနိုင်ပါတယ်ပညာရေးကံကတော့အားနည်းချက်များပါတယ် အရှိရေးမှာကတော့အရာရာပူဇာနေတတ်တဲ့ရှစ်သူကြောင့်ငွေကုန်ရတတ်ပါတယ်။အိမ်အောင်ရေးမှာကတော့ဆက်ရှန်သားစရာတွေများမယ်။အိမ်အောင်ဘက်နဲ့နားလည်မှုရှိရှိရှေ့ဆက်နိုင်ပါလိမ့်မယ်။အကျိုးပေးကဏ္ဍတို့ကတော့တင့်နှစ်ရှစ်ပဲဖြစ်ပါတယ်။အထူးဟောကျင်တာကတော့အခုညထောက်ပံ့နေပုံများနေမယ်။ရှယ်ရီယာပဇွန်ကြော်ပြီးတော့ဖျားမှာကတ်လူပေးပါ။ သာသာပြေးသာသမီများစီပွားရေးတခါတလေတွေးထားတာတွေမဖြစ်ဘဲနဲ့မရည်ရွယ်ထားတာတွေဖြစ်လာတတ်တဲ့ကာလပါပဲမထင်မှတ်ဘဲနဲ့အပြောင်းအလဲတွေကြုံရတတ်တဲ့ထို့အပြောင်းအလဲခြင်းကတချို့သူတွေအတွက်ကောင်းသောအပြောင်းအလဲခြင်းဖြစ်ပေမယ့်တချို့အတွက်ကတော့ဆိုးဖို့ဖြစ်လာနိုင်ပါတယ်ဂျိုးတူပူးနေတဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်မို့ကံကြမ္မာအတိုင်းမီးစင်ကြည့်ပြီးတော့ကာဗိုလ်လိုအပ်ပါတယ
ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်
Yusayabame, one by a sai, a so a day anani de mabe. A she ye dragaro, gondo a drico amin the driala de day, she do a poma, gondo amin le yala de day, and now ye male, a simabire, and now ye dogari, bienle queen yashinai male me, a dobe ganando garo, netongabe pibare, a two hoja nagaro, matimatala li ripilale me, sheria, gozunya jone piama zunga beba. တောက်ကြတာသမီးများစီပွားရေးဒီကလာအတွင်းမှာမိမိအတွက်ဆိုင်အထားသူပြောင်းလဲခြင်းနေရာထိုင်ခင်းပြောင်းလဲပြင်ဆင်ခြင်းတွေအထူးအလေးပေးဆောင်ရွက်နိုင်ပါတယ်မိသားစုအတွင်းကျန်းမာရေးညံ့နာမျိုးတွေတော့ဖြစ်နေကြတဲ့ပြဿနာတွေရှုပ်ထွေးနေပေမဲ့ဖြေရှင်းနိုင်ပါလိမ့်မယ်မရေမရနဲ့အရှိန်ကုန်လူပင်မဲ့မဖြစ်ရအောင်မိမိကိုယ်တိုင်ကတတိထားပါလိမ့်မယ်မိမိရဲ့ကျန်းမာရေးကတော့ဒီကလာမှာခြေထောက်ခါနဲ
ဒီကနေ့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 
အရှိရေကိစ္စတွေမှာတော့အဆင်ပြေနိုင်ပါတယ်။ရှစ်သူကိုပိုးပန်းနေတဲ့သူတွေအရှိအနေရလက်ကောင်းတွေရရှိလိမ့်မယ်။အိမ်တော်ရေးကိစ္စတွေမှာတော့တယောက်နဲ့တယောက်စကားများရမဖြစ်ဘူးတဲ့သူတွေတောင်မှကရောင်းကစများနေရတတ်ပါတယ်။အချို့ဘေးကနန်းတို့ကတော့သုံးလေးရှစ်ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ဖီဖီအေးအေးလေးနဲ့ဒါဆောင်ရွက်လိုက်ပါ။ရှရရစတုမတူလူကြီးသူမတူကိုလှူဒါန်းလိုက်ပါ။ စနေသားသမီးများစီပွားရေးဒီကလအတွင်မှာအင်းကြီးတွေနဲ့မသိမသိဖြစ်ရတတ်ပါတယ်အလုပ်နဲ့ပတ်သက်ပြီးတော့လေအားကိုးစရာမိမိသာရှိပါလိမ့်မယ်အောက်လက်ငယ်သားတွေကိုအားကိုးလို့မရပါဘူးပတ်ဝန်းကျင်မှာလေလုပ်ငန်းပြိုင်တွေရှိနေတဲ့ဆိုရင်တော့ပို့ပြီးတော့စိတ်ညစ်ရတတ်ပါတယ်မိသားစုအတွင်းလုပ်ငန်းခွင်အတွင်းအထွေမြင့်လွဲစရာလေးတွေပေါ်ပေါက်လာတတ်ပါတယ် အရှင်နေတဲ့အရှင်ခါကိုစောင့်ငန်းလောက်ကန်ခြင်းတွေလုပ်ငန်းတက်တွေအတွက်ကြိုတင်ပြင်ဆင်ခြင်းတွေကိုဦးစားပေးဆောင်ရွက်နိုင်ပါတယ်အတိုက်အခံတွေများနေတတ်တဲ့တရားသဖြင့်ပဲပြန်လဲတုတ်ပြန်တက်ဖို့လိုအပ်ပါတယ်အဝေးရောက်နေတဲ့ဆွေမျိုးတွေကမိမိကိုဒုက္ခပေးတာမျိုးတွေလည်းကြုံရတတ်တယ်ကျမရဲ့ဉာဏ်ဖြင့်နိုင်တာမျိုးတော့တွေ့ရပါတယ်အစားမစေးမဖြစ်လွယ်ပါတယ်ရောဂါဖြစ်တစ်ခု
ကျွန်တော်တို့ရဲ့ဒီနေ့ရှိတဲ့အကြောင်းအရာတွေကိုတော့ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။အထူးခေါ်ချင်တာကတော့စီပွားရေးကိုကိုယ်တိုင်ကိုယ်ကြတာလုပ်ပါ။ရှယ်ရီယာပြမှုကြော်ဖျားမှာကလူပေးပါ။